နထောင်နဲ့ဆက်ထွေထွေရွေးကောက်ပွဲအောင်နိုင်ရေးမဟာဗျူဟာရေးဆွဲနိုင်ဖို့ကချင်ကရားကရင်ချင်းနဲ့မွန်တိုင်းသားမိဘပါတီ၅ခုကလူငယ်တွေဟာပထမဆုံးအကြိမ်အဖြစ်တွေ့ဆုံဆွေးနွေးခဲ့ကြပါတယ်တိုင်းသားပါတီ၅ပါတီဖြစ်တဲ့ကချင်ပြည်နယ်ပြည်သူ့ပါတီ KSPPမွန်ညညရေးပါတီ MUP ၊ကယားပြည်နယ်ဒီမိုကရက်တစ်ပါတီ KSDP ၊ချင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် CNLD ၊ကရင်အမျိုးသားဒီမိုကရက်တစ်ပါတီ KNDP ဆိုတဲ့ပါတီ၅ခုကလူငယ်တွေဟာကချင်ပြည်နယ်မြစ်ကျင်းနားမြို့မှာရှိတဲ့ KSPP ပါတီဗဟိုရုံးချုပ်မှာတွဲဆောင်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်။နံပါတ်1အချက်ကျွန်တော်တို့တွေဒီလိုမျိုးအတူတူကမိဖက်ပါတီများဟာပူပေါင်းပြီးမှအလုံးလုံးနေပါပြီဆိုတဲ့ message ကိုလူထုကိုသိစေချင်တယ်။ဒါပထမအချက်။နောက်ဒုတိယအချက်ကတော့လူထုကဒါကိုယုံကြည်ခြင်းအဖြစ်ကျွန်တော်တို့ဒီပြည်နယ်မှာကိုစားပြုအဖြစ်ဖြစ်လာတဲ့ဒီမိဖက်၅ပါတီကိုပေါ့နော်အကုန်လုံးကဒီလာမယ့်ရွေးကောက်ပွဲမှာအနိုင်ရရှိတဲ့မဟာဗျူဟာတွေကိုကျွန်တော်ရေးဆွဲကြမယ်ဆိုတဲ့အစီအစဉ်ရဖြစ်ပါတယ်။2020ထွေထွေရွေးကောက်ပွဲအတွက်ညီနောင်လူငယ်တွေကစုပေါင်းကြွေးကြော်တမ်းဖြစ်တဲ့ပေါင်းစည်းညီနောင်ဖက်ဒရယ်ဆောင်ဒန်းတူမြဖို့ဖော်ဆောင်ဆိုးဆိုတဲ့ကြွေးကြော်တမ်းအတိုင်းဖော်ဆောင်သွားမှာဖြစ်တယ်လို့လည်းပြောပါတယ်။အဓိက2020အတွက်ကျွန်တော်တို့ပန်တီအောင်နိုင်ရေးကိုဘယ်လိုသွားမလဲ။ကျွန်တော်ဗျူဟာရီကျွန်တော်ဗျူဟာအမိပလဲတယ်ပေါ့နော်။အာကျွန်တော်တို့ပန်တီချစ်ချင်းပေါ့။ကျွန်တော်တို့အဓိကအမီမတူတဲ့အမီတွေကိုကျွန်တော်တို့လာစုပေါင်းပြီးတော့မှဖက်လှယ်တယ်ဆိုတော့ကျွန်တော်တို့ပြည်နယ်အတွက်ကကောင်းလေးကျွန်တော်တို့ပြတောက်ချနိုင်အောင်ဒါဖက်လှယ်တဲ့သဘောပါပဲတွဲဆောင်ဆွေးနွေးပွဲကိုဇူလိုင်လ29ရက်နေ့နဲ့30ရက်နေ့နှစ်ရက်တာပြုလုပ်ခဲ့တာဖြစ်ပြီးအခုတွဲဆောင်ဆွေးနွေးပွဲကနေမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းကျင်းအနေအထားတစ်ခုကိုပြည်သူတွေကိုသတင်းစကားပေးချင်တဲ့အချက်လက်ပါတယ်လို့ပြောပါတယ်။ကျွန်တော်တို့ဒီဟာကဘာကိုပြမဖော်ပြချင်တယ်ဆိုကျွန်တော်အတူတူအလွတ်လွတ်နေတာခါအစိုးရဖွဲ့နိုင်သောပါတီဆိုတဲ့ဟာမြန်မာပြည်မှာတည်တာမရှိပါဘူးဆိုတဲ့ဟာကိုကျွန်တော်တို့ကပြချင်တယ်။ကျွန်တော်တို့တိုင်းရင်းသားတွေမှာပါပဲနဲ့အစိုးရဖွဲ့နိုင်သောပါတီကတည်တာမရှိပါဘူးမြန်မာပြည်မှာဆိုတော့အဲ့ဒါကို message ပေးချင်တယ်။ကျွန်တော်တို့တွေတိုင်းသားတွေပါလာမှတာလေ450ရာခိုင်နှုန်းကျော်တဲ့ဟာကိုဒီပေပပါပါပါတီကြီးတစ်ခုခုကရရှိမှာဖြစ်တယ်။လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းကျင်းအနေအထားအရဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်ဖို့အတွက်တိုင်းသားပါတီတွေအနေနဲ့အတူတကွမဟာမိတ်ဖွဲ့ကပူးပေါင်းလှုပ်ဆောင်သွားဖို့လိုအပ်နေတယ်လို့လည်းပြောပါတယ်။ကျွန်တော်တို့မဟာမိတ်တွေလောက်နိုင်မယ်ဒီလိုတကယ်သွားနိုင်မယ်ဆိုလို့ရှိတော့အကယ်၍များကျွန်တော်တို့ပြည်နယ်တီးတီးတိုင်းထဏီတိုင်းသားတွေနိုင်ရမယ်ဆိုလို့ရှိတော့အာကျွန်တော်တို့ညွန်မားထားတဲ့ကျွန်တော်တို့ Federal ကိုဖော်ဆောင်သွားနိုင်မယ်လို့တော့ညွန်လေတယ်ပေါ့အဲကျွန်တော်တို့တိုင်းသားလူငယ်ပန်တီတီးတီးမှဟိုပေါင်းစည်းထားတဲ့ငါးပါတီပေါ့ဆိုတော့ကျွန်တော်တို့တကယ်သွားနိုင်မယ်ဆိုလို့ရှိဒါကျွန်တော်တို့အတွက်ဘယ်လောက်ကောင်းမလဲပေါ့နော်အခုတွဲဆောင်ခဲ့ကြတဲ့တိုင်းသားပါတီတွေမှာပြည်နယ်လိုက်နိုင်ငံရေးပါတီတွေပေါင်းစည်းထားတဲ့ပါတီတွေလည်းပါဝင်ကြပါတယ်။အရင်ရွေးကောက်ပွဲမှာပြည်နယ်တွေမှာအနိုင်ရခဲ့တဲ့ရှမ်းနဲ့ရခိုင်ပါတီတွေကတော့မဟာမိတ်စုစည်းတဲ့နေရာမှာပါဝင်လာတာကိုမတွေ့ရသေးပါဘူး။လက်ရှိအချိန်ကကိုဗစ် -19 ကပ်ရောဂါဖြစ်ပွားနေတဲ့အတွက်အခက်အခဲတွေရှိနေတာကြောင့်တိုင်းသားပါတီတွေကသူတို့ဝင်ရောက်ရှင်ပြိုင်ကြမဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေအလိုက်ရွေးကောက်ပွဲအောင်နိုင်ရေးအတွက်မဟာဗျူဟာချမှတ်ကလှုပ်ဆောင်နေခြင်းဖြစ်တယ်လို့ပြောကြပါရရှင်။